ဒီဘက်ကိုသွားမယ်ရှင်းလိုက်တာဆိုပြီးတာမျိုးကိုဖြတ်ချင်အန်တူကိုယူလိုက်တာဒီဘက်ကိုဘယ်လောက်သွားမှာလဲနော်ခုနှစ်ပြီးအန်တာဒီအောက်ကိုပြန်ပါမယ်ခုနှစ်ပြီးအန်တာခုနှစ်ပြီးအန်တာဒီဘက်ကိုပြန်ပါမယ်ခုနှစ်ပြီးပြန်ဆိုတော့ခုနှစ်ပြီးအန်တာအဲ့ဒါနဲ့ဆက်မယ်လို့ဆိုလို့ရှင်စီမံပါလိုင်းလူတွေကလိုင်းလူတွေကိုဆွဲထားတာတမြင်ချင်းပဲနော်ဒီမြင်းတမြင်းကြီးကိုဖြတ်ချင်တ
ဟုတ်ပြီနော်အဲ့လိုချက်လေးရသူမဟုတ် E and R ဖြတ်မဲ့မြင်းကိုနှိပ်မယ်ဖြတ်ချက်တဲ့မြင်းတွေကိုလိုက်နှိပ်တယ်ဒါ E and R ဆိုပြီးတော့ကလစ်လိုက်ပြလိုက်တာနော်သူမဟုတ် E and R E and N E and N O and R ဆိုရင် E ဆိုတာဖြတ်မယ်လို့လား O ဆိုတာ A and O and R ဆိုတာအားလုံးကိုကျင်းညာတယ်ပြီးတော့ N ထက်ခေါ်တယ်အားလုံးမြောက်ပါဒါအခုလိုင်းကြီးသုံးတဲ့နည်းတွေကိုပြောပြတာပါ and R စာမယ့်နေရာကလစ်တစ်ချက်နှိပ်တယ်ဒီဘက်ကိုကိုလာခြင်းတယ်ပေါ့ဟုတ်ပြီနော်အဲ့တော့ကြွားခြင်းတဲ့ဘက်ကအရှိရော6ပေ less than ဒီဘက်ကလည်းဆိုတော့0ပေါ့ဒီလိုတော့အောက်ဆိုတော့ရှိရတာဒီဘက်ကလည်း6ပေဟုတ်ပြီနော်အခုဆောင်းထားပါမယ်နော်ကြွားခြင်းတာship be less than 45 copy less than 45 ဒီကနေ့ပေါ့ဒီမှာမိထဆက်ပါယူရမှာဟိုဒီဘက်ကိုအဆောင်45လေးပြောရင် SI form က copy less than 45အတက်က60ပေါ့ဒီ60ကျော်ပြီး45ဆိုတော့60နဲ့45နဲ့ပေါ့နော်130နဲ့မှာဖြစ်သွားတယ်ဟိုဒီအတက်เตะตาเนาะเตะตาเตะสรุปดีๆประมาณนี้แหละเนาะ6ปีนี่เนี่ยแกงซ้อมเนี่ยเมื่อกี้เนี่ยพอหา SI copy less than กูดีมาซ้อมเนี่ยซ้อมดีแล้วแต่สุดท้ายชื่อเสร็จเนี่ยชื่อเสร็จเนี่ยทีโดอะแตะจ้าบ่เนาะ320 เซมอ่ะซ้อมมาเนี่ยซ้อมมาโซนี้จริง CN นะเนาะถ้าไลน์นี้เนี่ยดีจริงๆป้ายอ่ะครับพอดีAN นะซ้อมมาเนี่ยคลิปเฉยๆอเผ่งลวาเฉยๆแล้วเลยสรุป6ปี AN นะ SI ดีกว่าตัวเมียอ่ะซ้อมหมด50นะอ่ะชื่อย่อเนาะ6ปีless than 45 45ဒီဘက်ဟိုဘက်ဆောင်းလို့ဒီဘက်45ဆိုတော့ UN ပြန်လုံး UN SI 6 ပေ less than 35 SI 6 ပေ less than ဆောင်ပါပြီဒီကမှာလည်းမကြောက်ရှူလိုက်တာ SI 6P less than 120ဟုတ်ပြီ120ပြီးဒီညာလေးကိုနှိပ်လိုက်ရဲ့ဒါဟုတ်လားဒီကမှာလည်းဖြစ်ပါဟုတ်ပြီအခုပြတဲ့ line 2ရဲ့3နည်းလေးကိုကြွပြတာဖြစ်ပါတယ် AutoCAD ရဲ့ဒုတိယ
နော်ချက်တာတူအနေနဲ့ပြဝေတာပါသတင်းမျိုးလက်ဆောင်အနေနဲ့ကျွန်တော်ပရိုဂရမ်ဗီဒီယိုလေးတွေလည်းဆက်လက်ပြီးတော့ပြသပါမယ်အော်တိုဝက်ကိုလေ့လာနေတဲ့လူတွေအတွက်တစုံတရာအကျိုးရှိမယ်လို့ထင်ပါတယ်အကျိုးရှိမယ်ဆိုရင်ကြားသူတွေအတွက်လည်းနော်အကျိုးရှိဖို့တော့ like and share တွေလုပ်ပြီးလို့မေတ္တာရပ်ခဲ့ချင်ပါတယ်ကျွန်တော်ကတော့ like နဲ့ share နဲ့ဖြစ်ပါတယ် website ကနေလုံးဆက်ပြမယ် CN ဆက်မနေရ click ချက်နေမယ်ဟုတ်ပြီသူကမှတောင်းလဲဆိုတော့ဒီမှာ cycle of media လက်ရှိဖြစ်နေတယ်အဲဒါ media ဘယ်လောက်ပေးမှာလဲ media 5ပေးပေးမယ်အဲဒါဒါ media 5ပေးနေဆိုတာ cycle ဟုတ်ပြီနော် diameter နဲ့ဆွဲချင်ရင် CNR ပြီးကလစ်ချက်နေပြီး DNR C NR ဆိုတော့အခု diameter နဲ့ဆွဲမယ်ဆိုရင်ကျွန်တော်ဘာလုပ်ရမလဲဆိုတော့ r = d/2 လို့ရတယ်ဒီလိုမှလည်းလောက်စားပြရအဒါမျိုးက d ရဲ့ထောက်ဝက်ဒီတဲ့ဘုရားကျတော့အာုံနဲ့စဆိုတော့ဆိုတော့9ပေကို14ပေအစိုးစိုက်ကနေလုံးနေပါလေနော်ဒီစိုက်ကနေခုနှမ်းပြီးထိကျင်တယ်အဲအဲတော့ထိမယ်ဆိုတော့ဘာနဲ့ထိမှာလဲဒီမှာထိစရာအမှန်ပဲပေးကိုဟုတ်ပြီဆန္ဒဆန္ဒကြီးထိတယ်ဆန္ဒဆန္ဒကြီးထိတာဟုတ်ပြီနော်အဲ့မှာအမှတ်တွေပေါ်တယ်နေကိုဆွဲကျင်တဲ့အမှတ်တွေကိုပေါ်ကျင်တယ်ဆိုရင် OS ခန္ဓာ OS ဒီအမှတ်တွေအားလုံးပေါ်ကျင်ဆန္ဒဟောအမှတ်ရစ်ထဲထိပေးမယ်အဲ့ဒါကဒါ DRS ကကွာတယ်ကွာတယ်ကွာတယ်ကြည့်ရတယ်အဲ့ဒါတန်းချက်တန်းချက်နဲ့ထိကျင်တယ်ဟောတန်းချက်မပေါ်ဘူး TAN လို့ရလိုက်တယ်တန်းချက်ဒီဒီဘက်ကလည်းတန်းချက်ပဲလို့ကျင်တာ TAN USB ဝင်တဲ့ခါကျရင်ကိုလိုချင်တဲ့အမှတ်မပေါ်ခဲ့ရင်အဲ့လိုချင်တဲ့အမှတ်ရဲ့နာမည်ကိုအစအစလုံးရိုက်ထည့်လိုက်တာဆိုထွက်လာတယ်ပဲနော်။ဟုတ်ပြီ CN စိုက်ကဲမှာကျွန်တော်တို့ကနှစ်မှတ်ထိနေဆွဲချင် 2B N ပေါ့ 2B N ဒီကောက်ရဲ့အမြင်နဲ့ဒီကောက်ရဲ့အခုချလို့ဆက်နေတာပေါ့။ဒီလိုချက်နဲ့ဒီလိုနဲ့ခုရဲ့ချက်နော်ဒါနံပါတ်ထိစိုက်ကယ်လို့ခေါ်တယ်အဲ3မှတ်ထိပြီးဆွဲကျင်နေဆိုရင် C and R 3P and R ပေါ့ဒီမှာကလစ်ချက်နေမယ်ဒါဓမ္မနော်ဒီမှာဓမ္မပေါ့နံပါတ်ရှိပါတယ်ဒီအားနဲ့ထိမယ်ဆို3မှတ်ပေါ့ဟုတ်ပြီနော်ဒါစိုက်ကယ်ကိုသုံးကြပါတာဖြစ်ပါတယ်စိုက်ကယ်မှာကျွန်တော်တို့က UU ပဲဆိုတော့စနစ်ကနေရာဆန်တာမဲ့မီဒီယာနဲ့ဆွဲမယ်သို့မဟုတ်ဒိုင်ယာမီတာနဲ့ဆွဲမယ်အဲ့ဒီတော့မှကျွန်တော်တို့အမှတ်နှစ်ခုကိုထိပြီးတော့ဆွဲရမယ်ဆိုရင်တော့ CNR ပြီးရင် 2BN လာကိုထိချင်တဲ့တမတ်ကိုထိ။ဘုံမဲ့ထိချင်တယ်ဆိုရင် CNR ပြီးရတယ် 3BN လာနဲ့ကျွန်တော်တို့ကပြီးရမယ်နော်။ကဲဟုတ်ပြီ။အခုဒီဘိုင်ကြီးရှင်းသွားမှဖြစ်တယ်လေဒီနားလေးမှာရက်ထားမယ်။ TR and and danger ပေါ့ TR ဆိုတာကျတော့ twin လို့လည်းပြောရအောင်နော်။ဒီနားလေးကျွန်တော်ဖြတ်လိုက်တယ်။ဒီနားလေးကိုဖြတ်လိုက်တယ်။ဒီနားလေးကိုဖြတ်လိုက်တယ်။ကိုဖြတ်ချင်တဲ့အပိုင်းစာလေးကိုဖြတ်ချင် twin နဲ့ဖြတ်လို့ရပါတယ်။ဟုတ်ပြီနော်ထွေးနေပြတ်ပြရပါတယ်ထွေးနေလို့ခေါ်ပါတယ်အဲ့ဒါကဒီလူပြန်လို့ချင်းယူရနာပေါ့ပြန်ပေါ်လာတယ်နော်ဒီပြည့်ချင်းတဲ့အစုံလေးဖြစ်ချင်းတရားအန္တာဖြစ်ချင်းနည်းဖြစ်ချင်းတော့လိုက်ပြပါနော်အခုလိုမျိုးဖြစ်လို့ရပါတယ်